조 요가 시에 드리가 뒤에 마 시에 다자자고 보면 쓰시고 루바레 다마다 시조 요가의 나서드 요가의 피드 날론 자가 사시의 요가의 피부와 무구 쇼차나이마 피바레 시조 쓰시레 카마 레테가 뒤보다 동주비어 채가 세간에네 피고 디시나이마 피바레 아쿠루 르르구구 쓰시나이미 피드에 시조고 보면 쓰시고 자마 다이동비아시 인도네시아 နိုင်ငံ 발리쪽마 탄자니아 아묘다 2우 바이테마 세좌세 1kg 쪽 묘차라라고 세세 뜻시게래 애트 아판 칸게야래로 아나바이니가 페브루아리 12일마 뵤바레 루위무 지쩨예 아야시리 에소야 삐무 쫄론도 아바두라만 에스만 소두고 제나와리 30년니가 발리리세이마 판시라이다로 띠야바레 X-ray နဲ့ CT scan ဆက်ဆဲမှုအရာ ၎င်းမျိုးသားဟာ အဖြူရောင်အမှုန့်ပါတဲ့ plastic အိတ်ငယ် 99 ခုကိုမျိုးချလာတာကိုတွေ့ရပြီး အလေးချိန်အားဖြင့် 1kg ကျော်တယ်လို့ အာဏာပိုင်တွေကပြောပါတယ်။ အဲ့ဒီအိတ်တွေကိုတော့ February 12ရက်နေ့က အကောက်ခွန်ရုံးမှာပြုတ်လုတဲ့ရှင်းလင်းပွဲမှာ သတင်းထောက်တွေကိုထုတ်ဖော်ပြသခဲ့ပြီး အသက် 42နှစ် အရွယ် Asman ကိုလည်းခြေထိတ်လက်ထိတ်နဲ့အတူပြသခဲ့ပါတယ်။ ఇండోనేషియా နိုင်ငံဟာမူရေမှောက်ခိုကူးသူတွေကိုကွမျက်ရည်တနတ်တပ်ဖွဲ့နဲ့စီရင်မှုအပါအဝင်ကမ္ဘာအတည်ကျဆုံးမူရေဆေးဆိုင်ရာဥပဒေအချို့ကိုကျင့်သုံးတဲ့နိုင်ငံဖြစ်ပါတယ်။အဲ့ဒီနေ့ကရာမန်အက်စမန်နဲ့အတူအသက်60အရွယ်အမေရိကန်နိုင်ငံသားတအူးကိုလည်းအာဏာပိုင်တွေကပြသခဲ့ပါတယ်။